ပါအောင်ခင်ဗျာမင်္ဂလာပါရှင်ဇန်နဝါရီလ10ရက်နေ့တောက်ကြနေပေါ့နော်ဒီနေ့မှာထွက်ရှိလာတဲ့သတင်းစာတွေတဲ့ကထူးထူးခြားခြားသတင်းတွေကိုရွေးချယ်ပြီးတင်ဆက်ပေးနေတဲ့သတင်းစာဘောကဖတ်ဆရာများအစီအစဉ်ကိုကျွန်တော်ပြဖြူကျော်နဲ့အတူကျွန်မသတင်းစာတွေကတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့မှဆိုရင်လေဟိုမနေ့ကဆိုရင်ဒေါ်ဆဲစုကြည်ခချင်းပြီးစဉ်နေရှိတယ်လို့မို့ဒီကျွန်တော်တို့ကားပါမင်းကိစ္စလည်းတော်တော်လေးဒင်းစာရှင်းနေမွေးလေးနဲ့ပတ်သက်ပြီးတော့ဒီမှာဒင်းစာတော်တော်များများလည်းပါတယ်ဆိုတော့ဟုတ်ကဲ့ဘာသတင်းတွေရွေးထားလဲဗျာညီမလေးဟုတ်ကဲ့ပါပထမဆုံးနေတဲ့ဒါကအကြောင်းဟိုအခုလည်းတော်တော်ဒါဖြစ်ပေါ်နေတဲ့ပြဿနာတစ်ခုပေါ့နော်အကြောင်းဆရာမိုက်နဲ့ပတ်သက်တဲ့သတင်းမှာဒါတော့ device daily သတင်းစာမှာဖော်ပြထားတဲ့သတင်းတစ်ခုဖြစ်ပါတယ်ဆရာမ4,900ကျော်ကန့်ကွက်ပါကအကြောင်းတက်ချိန်ပြန်လည်စဉ်းစားပေးမယ်လို့ညွှန်ချုပ်ပြောတဲ့သတင်းမှဖြစ်ပါရှင့်။ဟုတ်ကဲ့။ဟိုကြောင်းတဲ့ချိန်ကျွန်တော်တို့တိုးလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါညှိနှိုင်းနေတာအခုချိန်ထိရတာဒါမပြည့်လည်တဲ့အနေထားလည်းတွေ့ရတယ်နော်။ဟုတ်ကဲ့ပါဒီ4,900ကျော်ဆိုရတဲ့ဒါမြန်မာနိုင်ငံမှာရှိတဲ့ဆရာမဦးရီအားလုံးမိဘကိုဒါကညွှန်ချုပ်ကပြောကြားထားဖြစ်ပါတယ်။ဒီဆရာမတွေအကုန်လုံးကန့်ကွက်မယ်ဆိုလို့ရှင်တော့ဒါကဒီမတ်လအထိစတင်ကာလတိုးမြင့်လာတာကိုသူကပြန်ပြီးတော့စဉ်းစားမယ်ဆိုပြီးတော့ပြောကြားထားဖြစ်ပါရှင့်။ဟုတ်ကဲ့ပါ။ဒါဆိုရင်ဒါဒီဆရာမတွေအားလုံးဘယ်လိုကန့်ကွက်ရမယ်ဆိုတာတော့မပြောထားဘူးပေါ့။ဟုတ်ကဲ့အခုတော့ဒီလိုမျိုးတော့မပြောထားဘူးเนาะဒါပေမဲ့အခုလောဆယ်မှာဆိုလို့ရှိရင်ပညာရေးနယ်ပယ်အတိုင်းဝိုင်းကဒါအသင်းဖွဲ့တွေကောမဒီတွေနောက်ပြီးတော့ចောင်းသူចောင်းသားတွေ ਆ ဆိုလို့ရှိရင်ဒါဖဲဂျိုးစိမ့်ထောက်ရှားမှုဆိုတော့ဒါပြီးခဲ့တဲ့ရက်ပိုင်းเนี่ยလုတ်ခဲ့တယ်ပေါ့เนาะအဲ့လိုမျိုးတွေလုတ်တာကဒါကဒီပညာရေးလောကကဒီဝန်ထမ်းတွေအားလုံးဆရာဆရာမတွေအားလုံးကိုကိုစားပြုခြင်းမှာကိုစားပြုလာဖြစ်ခြင်းမှာဖြစ်နိုင်မယ်ဆိုတော့ဒါကသူကလည်းဒီထဲမှာတုံ့တက်ပြီးတော့ပြောကြားထားရှိပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်သတင်းပုံအနေနဲ့ပြောပြပေးချင်တာကဒါက Daily 11သတင်းစာမှာဖော်ပြထားတဲ့သတင်းတစ်ခုပေါ့နော်ဒါကတရုတ်ပြည်သူသမရဤမြန်မာနိုင်ငံချစ်ကြည်ရေးခရီးစဉ်အတွင်းကြောက်ပြူစီးပွားရေးဆောင်နဲ့နေဆက်စီးပွားရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာ MOU များလက်မှတ်ရေးထိုးဖို့ရှိတယ်ဆိုပြီးတော့ဒါကပြောကြားထားဖြစ်ပါတယ်ဟုတ်ကဲ့ပါအခုဒီတရုတ်သမရဤခရီးစဉ်မှာဆိုလို့ရှိရင်ပေါ့နော်ဒီ site ပြောင်းရင်းနဲ့ပတ်သက်တဲ့ MOU တွေလည်းလက်မထိုးသွားဖို့ရှိတယ်ဆိုပြီးတော့ဒါကပြောကြားထားတာမျိုးရှိပါတယ်ဒီစပ်ပြိုးရင်းနဲ့ပတ်သက်ပြီးတော့ဘာတွေလဲဆိုတော့ဒါကစကွဲတင်ပို့မဲ့ကိစ္စနောက်ပြီးတော့ကျွဲနွားနောက်အရှင်တင်ပို့နိုင်မဲ့ကိစ္စနောက်ပြီးတော့တ िश ူးငပြောကိစ္စတွေလည်းဒီမှာ MOU လက်မရေးထိုးဖို့ရှိတယ်ဆိုပြီးတော့ဒီနေ့တည်းမှာဖော်ပြထားတာကိုပြင်ပြရပါမယ်ရှင်ဟုတ်ကဲ့ပါတရုတ်နိုင်ငံဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအတွက်နိုင်ငံသားရင်းနှီးမြှုပ်နှံမှုအကြီးအမားဆုံးလုပ်နေတဲ့နိုင်ငံဖြစ်ပြီးတော့ကျွန်တော်တို့ဒီအာရှဟုတ်နော်1 by 1 road ဒီစီမံကိန်းမှာဆိုရင်လဲကျွန်တော်တို့မြန်မာနိုင်ငံဟာတရုတ်ရဲ့မဟာဗျူဟာမြောက်နေရာပါဝင်နေတဲ့အပြင်လက်ရှိမှာလဲကြောက်ဖြူရေနဲ့စိတ်ကန်းဟာကျွန်တော်တို့ဒီတရုတ်ပြည်ရဲ့ဒီအနောက်ဘက်ပေါ့နော်ပင်လယ်ထွက်ပေါက်အနေနဲ့ဒီသူတို့မျှော်လင့်ထားတာလည်းရှိပါတယ်ဒီလိုအခြေအနေတွေကြားမှာဒီတရုတ်သမ္မတလာမယ်ဆိုတဲ့ကိစ္စကကျွန်တော်တို့နိုင်ငံရေးစီးပွားရေးအတွက်တော့အများကြီးဆွေးနွေးပွဲတွေဖြစ်လာနိုင်တယ်လို့ပဲနောက်ထပ်ကျွန်တော်တို့မျှော်လင့်ကြငြိမ်းချမ်းရေးလည်းရှိနေသေးတယ်ဗျဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါအခုနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖတ်ပြပေးချင်ပါတယ်ဒါတော့စံတော်ချိန် Daily သတင်းစာမှာဖော်ပြထားတဲ့သတင်းတစ်ခုကဒါတော့ဒေါန်ဆန်းစုကြည်နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ပေါ့နော်မနေ့ကကချင်ပြည်နယ်ကိုတွားရောက်ခဲ့တဲ့အဲ့ဒီဟာနဲ့ပတ်သက်တဲ့သတင်းတစ်ခုပါရှင်အဲ့မှာပြောကြခဲ့တဲ့သတင်းတစ်ခုပါမိမိနိုင်ငံတွင်အလိုအပ်ဆုံးမှာငင်းငင်းရေးဖြစ်တယ်နောက်ပြီးငင်းငင်းရေးတွင်အားလုံးပါဝင်မှာအောင်မြင်နိုင်မယ်ဆိုပြီးတော့သူကဒီမှာပြောကြားထားတာဖြစ်ပါရှင်ဟုတ်ပါတယ်ဗျာဒါစံတော်ချိန်သတင်းစာရင်းမျက်နှာဟုံးသတင်းလည်းဖြစ်ပါတယ်ဒါကချင်ပြည်နယ်ကဘာသာရေးကောင်းဆောင်တွေမျိုးနွယ်စုတွေတိုင်းရင်းသားဒါကိုယ်စလဲရမီရဖာတွေနဲ့မြေကြီးသားမျိုးမှာတွေ့ဆုံတဲ့အချိန်မှာဒေါံဆန်းစုကြည်ကပြောကြားထားတာလည်းဖြစ်ပါလေဗျာဟုတ်ကဲ့ပါသူနိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်ဒေါံဆန်းစုကြည်ကဒါကကချင်ပြည်နယ်နေ့အခမ်းအနားကိုတက်ရောက်ဖို့တော့ပေါ့နော်ဒါကမနေ့ကဒီကချင်ပြည်နယ်မြေကြီးသားမျိုးကိုရောက်ရှိသွားတာပဲဖြစ်ပါရဲ့ရှင်ဟုတ်ပါလေဗျာတချို့အားလုံးကဒါပြည်အောင်စုသူတို့အရင်းအတွက်ရှော့ပေးတယ်မပေးတယ်ဒီကိစ္စတွေမှန်မှန်ကန်အဆုံးပြတ်ဖို့လိုတယ်ဆိုပြီးဒေါံဆန်းစုကြည်ကပြောကြားထားတာလည်းတွေ့ရပါလေဗျာဒါဆိုရင်ကျွန်တော်နောက်ထပ်လေအေရီယာအာဘော်လေးကိုဒါမြန်မာတိုင်းသတင်းစာရဲ့အေရီယာအာဘော်လေးကိုရွေးထားရကြဒါကတော့အေရီယာကငင်းငင်းရေး TA အောင်နိုင်တဲ့အေဂျင့်ဆိုတာနားခိုးလို့ဆိုပြီးတော့ဒါအေရီယာကဆက်ကနလေးမှာရေးသားထားတယ်ဗျရှစ်ချိန်မြောက်တဲ့နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ်အကောင့်ထဲဖော်ရေးစီဝေး GICM ကိုတဲ့သဘောတူဆုံးဖြတ်ချက်များဖော်ဆောင်ရေးဆိုင်ရာညှိနှိုင်းစီဝေးပွဲကိုလေးပြော်နိုင်ရှင်းနေကကျင်းပခဲ့တယ်တဲ့ခုနှစ်ချိန်မြောက်စီဝေးပွဲကိုတော့2019ကကျင်းပခဲ့ပြီးအခုရှစ်ချိန်ကိုတော့ဒါ2019လဲမှာပေါ့ဗောနော်ထပ်မံကျင်းပခဲ့တာဖြစ်ပါတယ်တဲ့ဒီမှာတော့နှစ်ဖက်ပေါ့နော်သဘောတူညီချက်တွေပြည်လဲစွာဆွေးနွေးညှိနှိုင်းအတည်ပြုခဲ့ဒီမှာလည်းများစွာဝမ်းမြောက်ဖွယ်ရာတွေ့ရတယ်ဆိုပြီးတော့ဒါဟိုဒီနေ့ကကျွန်တော်ကျင်းပခဲ့တဲ့ JC စီဝေးပြောတာပါဗျတက်မတော်အနေနဲ့အပြည့်ရက်လက်မှတ်ထိုးရေးထိုးရေးမှုပါတဲ့လက်နက်ကင်အဖွဲ့တွေကိုဒါလက်နက်အပီးချာရေးမဟုတ်ကြောင်းအတိလင်းပြောကြားထားတယ်ပေါ့နော်ဒါကြောင့်မလို့တဲ့လက်နက်ကင်လမ်းစဉ်ဖြင့်ပြစ်ခတ်ရက်ဆဲပြီးငင်းငင်းရေးခီးကိုဆက်လက်တက်နေနိုင်ရန်လက်ကမ်းကြိုဆိုခြင်းဖြစ်သည်တဲ့ထို့သော်လည်းထင်သလောက်ခီးမပေါက်ခဲ့ခြင်းမှာငင်းငင်းရေးကိုမလိုလားရည်လည်းမဟုတ်အပြစ်ခတ်မရက်ချင်ရည်လည်းမဟုတ်ပဲမိမိတို့ပိုင်တဲ့မိမိတို့စိတ်ကြိုက်လောက်ကင်မရနိုင်ထင်မြင်ယူဆသဖြင့်နောက်တစ်စစ်
မတက်လန်းနိုင်ရင်ဟူထင်နေစားပြီးမှာကြီးဆိုပြီးအဲဒီဒါဒါလက်တိုင်းတန်းလက်နဲ့ခိုင်ဒီဘက်ကအချိန်မျိုးဒါရေးသားထားပါလေဗျဟုတ်ကဲ့ပါဒါကဒီ NC မှာအခုလက်တော်ဖြစ်နေတဲ့အချိန်တွေရဆိုရင် NC လက်မှတ်ထိုးထားတဲ့အဖွဲ့ဒီလက်နဲ့ခိုင်တပ်ဖွဲ့တွေနဲ့ဒီတက်မရွန်နဲ့ကြားထဲမှာပေါ့နော်ဒီတိုက်ပွဲတွေဖြစ်နေတာလေနောက်ပြီးတော့ဒီ AA နဲ့တိုက်ပွဲတွေပြင်းထန်နေတာတွေကိုဒါညှိနှိုင်းဆွေးနွေးဖို့လိုအပ်တယ်ဆိုတော့ဒါကအဲ့ဒါကထောက်ပြတာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာဒါဆိုရင်ねအခုလက်ရှိရပေါ့နော်နိုင်ငံအနေနဲ့ရှေ့ဆက်သွားမဲ့ Federal Democracyဒီမိုကရေစီပြောင်းစုစနစ်ကိုဒါပေါ့နော်လက်ဝယ်ပိုင်မှာရရှိပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေမျှော်မှန်းထားသည့်လုပ်ပိုင်권များရရှိလာပြီဖြစ်တယ်လို့တိုင်းရင်းသားပြည်သူအလုံးစိတ်ချမ်းသာကိုယ်စားအေးရန်နေနိုင်နိုင်မယ်ဖြစ်ပေပေါ့နော်အချုပ်အားဖြင့်ဆိုရရင်အဓိကလိုလားတဲ့တနိုင်ငံလုံးအပြစ်ခက်ရစဲ NCA TA အောက်ပဲဝင်ရောက်ခိုလုံခြင်းဖြင့်ငញ្ញန်ကြီးခီကိုစိတ်ချစိတ်အေးလက်အေးဆွေးနွေးပြီးတော့ဘုံကြီးမှန်းချက်သဘောထားတွေကိုပေါ့နော်ဒါရှာဖွေနိုင်မယ်ဆိုတဲ့အကြောင်းကိုဒါ NCA ကိုကျွန်တော်တို့ဟိုလက်မှတ်ထိုးဖို့တိုက်တွန်းပြီးတော့ရေးသားထားတဲ့အဲဒါအေရအာဘော်လေးလည်းဖြစ်ပါတယ်အဓိကတော့ကျွန်တော် NCA လက်မှတ်လည်းထိုးပြီးတဲ့အချိန်မှာကျွန်တော်တို့ဒါ NCA မှာပါတဲ့သူတွေအခုဆိုရင်ဆွေးနွေးနေကြပြီဆွေးနွေးတဲ့အခါမှာလည်းဒါပြည်လည်တိုင်းလည်းရှိလာပြီဆိုတဲ့အခါမျိုးမှာဒါ NCA ဆိုတဲ့လမ်းကြောင်းကိုလည်းမမေ့ဘူးဆိုတဲ့ကိစ္စလည်းပြောပါတယ်ဒါ NCA နဲ့နီးလန်းနဲ့လည်းတွားနိုင်လို့တခြားနီးလန်းတွေလည်းရှိနိုင်တယ်ဆိုပြီးတိုင်းနာကောင်းဆောင်တွေလည်းပြန်ပြီးပြောထားတာလည်းရှိပါတယ်ဗျဟုတ်ကဲ့ပါရှင်ဒါတော့ဒီလန်ဒီတိုက်ပွဲလိုပေါ့နော်ဒီမေမေမှာဆင်းရဲလာတဲ့ဒီစပွဲပေါ်မှာပါဝင်ဆွေးနွေးဖို့ဒီ NC လက်မှတ်မထိုးသေးတဲ့အဖွဲ့တွေလည်းပါဝင်ပြီးတော့လက်မှတ်ထိုးကြဖို့ဒါကတိုက်တွန်းထားတာမျိုးလည်းဟုတ်ပါရှင်ဟုတ်ပါဟုတ်ကဲ့ပါအခုကတော့သတင်းကဏ္ဍဖြစ်ပါတယ်။သတင်းကဏ္ဍအနေနဲ့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပြောပြပေးချင်တာကဒါက 7A Daily သတင်းစာဆက်မနာ3မှာဖော်ပြထားတဲ့သတင်းတစ်ခုဖြစ်ပါတယ်။ကပါမဲ့ပြန်ရောင်းသည့်ဝန်ထမ်းများကိုအရေးယူမယ်ဆိုပြီးတော့ဒါကပြောကြားထားတဲ့သတင်းပဲဖြစ်ပါရှင့်။ဟုတ်ပါတယ်။ဒါဆိုရင်ကျွန်တော်ဝန်ထမ်းကပါမဲ့ပေါ့နော်ကျွန်တော်တို့လုံတက်ပြည့်ပြီးတဲ့လုံတက်25နှစ်ပြည့်ပြီးတော့ကျွန်တော်နိုင်ငံဝန်ထမ်းကောင်းလက်မှတ်ရထားတဲ့ဝန်ထမ်းတွေကိုဒါကပါမဲ့ပြင်ပြဆိုပြီးတော့ထွက်ပေါ်ခဲ့ပြီးနောက်ပိုင်းမှာဒါကပါမဲ့ကဝင်နှန်းအားလုံးရတော့မယ်ဆိုတဲ့ပုံစံမျိုးလဲဒါဒီသတင်းတွေထွက်ပေါ်လာတဲ့နောက်ပိုင်းမှာဒီကားပါမယ်ပြန်ရောင်းမရောင်းဆိုတဲ့ကိစ္စလည်းတခါလဲဖြစ်လာတဲ့သဘောပါဗျာဟုတ်ပါဟုတ်ကဲ့ဒီလိုမျိုးကားပါမယ်ပြန်ရောင်းမယ်မရောင်းဘူးဆိုတာကဒီလူမှုကွန်ရက်ဆမ်မနာပေါ်မှာဆိုလို့ရှိရင်ဒီကားပါမယ်ကို3,900လို့3,500လို့3,800လို့ပေးမယ်ဆိုတော့ဒီသတင်းတွေထွက်ပေါ်လာတဲ့နောက်ပိုင်းမှာဒါကဒီဟုတ်တာပေါ့နော်ဒီတက်ဆိုင်ရာကဒီဝန်ကြီးဌာနကပြန်ပြီးတော့ဒါကဖြည့်ရှင်းထားတာဖြစ်ပါတယ်ဒီမှာဘလို့ပြောထားလဲဆိုတော့ပါမစ်ရောင်းဖို့ပေးတာမဟုတ်ဘူးစီးဖို့ပေးတာအဲ့လိုမျိုးပါမစ်ရောင်းတာမျိုးပေါ့နော်လုတ်တယ်ဆိုလို့ရှိရင်အေးအေးရွာတွေဖြစ်နိုင်တယ်ဆိုပြီးတော့ဘလို့ပုံစံမျိုးနဲ့အေးအေးနိုင်လဲဆိုတော့အဝန်ထမ်းဥတွေနှီးဥတွေရှိနေတဲ့အတွက်ဒီဟာတွေနဲ့အေးအေးခံရနိုင်တယ်ဆိုပြီးတော့ဒီမှာပြောကြတာပဲဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျာဒါကျွန်တော်တို့ဒီကားပါမစ်နဲ့ပတ်သက်တဲ့ဝန်ထမ်းကားပါမစ်နဲ့ပတ်သက်တဲ့ CEO သတင်းစာရှင်းလင်းပွဲကိုတော့မနေ့ကကျွန်တော်တို့ဒါစီးပွားကူးစက်ဝန်ကြီးဌာနကတာဝန်ရှိသူတွေကဒါဟောပါတော့ဇင်းသာရှင်းလင်းခဲ့တယ်ဇင်းသာရှင်းလင်းခဲ့တဲ့အချိန်မှာလဲကျွန်တော်တို့ဆွမ်းနာပြောလို့ဒီကားပါမစ်ကအဓိကမဟုတ်ဘူးကျွန်တော်တို့အခွန်ကိလုတ်ခွင့်ပေါ့နော်ဒီအခွန်ကိလုတ်ခွင့်ကကျွန်တော်ဒါတက်ဆိုင်ဝန်ကြီးဌာနလိုက်ဘလို့သွားမယ်ဆိုတာကိုတော့တို့မသိရသေးဘူးဒါတက်ဆိုင်ဝန်ကြီးဌာနပြီးတဲ့အတိုင်းပဲဒါ CIF ပဲသွားမလား CIF ကိုပဲ short ပေးမလားကျွန်တော်တို့ဝင်ဝင်ဝင်ကိလုတ်ခွင့်မပေးမလားဒါဘလို့ပုံစံလဲတော့ကျွန်တော်တို့မသိရသေးဘူးဆိုပြီးတော့ဒါတက်ဆိုင်ညွှန်ချုပ်တွေကလည်းပြောထားတာတွေ့ရတယ်ဗျဒီအချိန်မှာပဲဒီကားပါမစ်ရဲ့တန်ကြီးကိစ္စတွေဒါတွေကလူမှုကွန်ရက်မှာတော့ကြေကြေပြင်းပြင်းဖြစ်လာတယ်ဗျဟုတ်ကဲ့ပါဟုတ်ဒီကားပါမဲအတွက်ပေါ့နော်ဒီသူတို့ဒီဝန်ထမ်းကသာဒီကားပါမဲဟောတင်သွင်းခဲ့မယ်ဆိုလို့ရှိရင်ဒါ custom duty အောက်ခွန် duty ပေါ့နော်နောက်ပြီးတော့ဒီအကန္နာအဖွန်ကန္နာအဖွန်ဒီဟာတွေကိုကိလခွေရမှာဖြစ်ပါတယ်နောက်ပြီးတော့ဒါပေမဲ့ဒီ engine power ပေါ့နော်ကားရဲ့ engine power 1500cc အထက်ဆိုလို့ရှိရင်တော့ဒီအခွန်တချို့ပေးဆောင်ရမယ်ဆိုတော့ဒီထဲမှာပြောကြားထားရှိပါရှင့်ဟုတ်ကဲ့ပါဒါနောက်ထပ်သဘောအနေနဲ့ဒါမြန်မာတိုင်းသတင်းစာကလေနွေရာသီကျစစ်တာလောချက်ဖြည့်စည်းရဲ့တင်တာခေါ်ဆောင်ရွက်ခဲ့တော့လေတဲ့တက်မှတ်တင်တာစီကံများနဲ့မညီဘူးဆိုပြီးတော့ဒါစီရင်စစ်ချုပ်ဒေါခင်တန်းလန်းကပြောလိုက်တဲ့သတင်းလေးပါဗျာဟုတ်ကဲ့ပါဒါတော့ရန်ကုန်တိုင်းဒေသကြီးလွှတ်တော်17ကျေးမြောက်အစည်းအဝေးမှာပေါ့နော်စီရင်စစ်ချုပ်ကဒါကဒီပြန်ပြီးတော့ရှင်းလင်းပြောကြားခဲ့ရပဲဖြစ်ပါရှင့်ဟုတ်ပါတယ်ခင်ဗျာဒါရန်ကုန်တိုင်းတွင်မှာလေဒါ2019ခုနှစ်ပေါ့နော်ရယာတီအမီပေါ့အဲ့ဒါလွန်ခဲ့တဲ့2018ဒါစီရင်စစ်အစည်းအဝေးခံစားဖို့ဒါကျွန်တော်ရှင်းလင်းနေတဲ့နေထားပါအဲ့ချိန်တော့ကျွန်တော်တင်တာခေါ်တဲ့အချိန်မှာတိုက်ရိုက်တိုက်ဆူရဖွဲ့ကတဲ့မေလ25ရက်နေ့လေ25မီဂါဘတ်မီဂါဝတ်ဓာတ်ထုတ်ရန်နဲ့ဆက်ဝယ်ယူရန်ပေါ့နော်စာချုပ်ချုပ်တင်တာအောင်မြင်ခဲ့သူနဲ့ပြဌာန်းသားတွေတင်တာစီမင်းစီကန်းနဲ့အညီဆောင်ရွက်ခဲ့ခြင်းမရှိကြောင်းဆိုပြီးတော့ဒါပြောကြားထားတာပါဗျာဒါဟိုမီးဇက်ဝယ်တာပေါ့နော်မီးဇက်ဝယ်တဲ့အချိန်မှာကျွန်တော်တင်တာခေါ်တယ်ဒါပေမဲ့အဲ့တင်တာစီကန်းနေနဲ့မညီဘူးဆိုပြီးတော့ဒါစီရင်စစ်ချုပ်ကတော့ဒါပြောလိုက်ပါပြီဗျဟုတ်ကဲ့ပါဒီ
လျှက်စစ်မိကိစ္စလည်းနွေရာသီဆိုလို့ရှိရင်ပေါ့နော်ဒီရေအားလျှက်စစ်ရေကခန်းချလို့ဒါနွေရာသီမှာဆိုလို့ရှိရင်အများတန်းကြုံတွေ့နေရတဲ့ပြဿနာတစ်ခုဖြစ်ပါတယ်ဒီပြဿနာကိုပြေလည်အောင်လို့ဆိုတော့ဒါကတင်နာခေါ်ယူခဲ့ပေမဲ့လည်းဒီတင်နာစီကန်းနဲ့မညီရရေတွေ့မြင်ရတယ်ဆိုတော့ဒါကအစင်းစေးချုပ်ကပြောကြတာဖြစ်ပါရဲ့ရှင့်အဲ့မှာပေါ့နော်ဆက်ပြက်စီမှုမရှိသေးရဲ့နဲ့ဆက်နိုးစီမှာတဲ့1500ဂါလန်နဲ့ဒါအလိုအချက်ပေါင်းနေရပေါ့နော်ဒါဂါလန်6သိန်းကျော်ပေါ့သုံးဆွဲရမယ်ဆိုပြီးတော့ဒါအစင်းစေးစီကန်းသားမှာဖော်ပြထားတယ်ဒီမှာတော့စင်းစစ်ချုပ်ကဘာပြောသလဲဆိုပုံမှန်လေးစစ်တပ်အားပေါ့နော်ဂျန်နရေတာကိုမောင်းနေအသုံးပြုမှုမရှိတာကြောင့်ねချောစီများပိုင်လိုင်းနဲ့ပိတ်ဆို့ခြင်းမပြုစေဘူးပေါ့နော်ပုံမှန်တိုင်းလဲအပ်ဖို့လိုအပ်တယ်ပေါ့နော်တပတ်ကိုတစ်ချိန်ပေါ့နော်15မိနစ်မောင်းနေဖို့ဆောင်ရွက်ခဲ့တော့လဲ6လမှာတဲ့ဆက်ကလုံးဝလဲပတ်မင်းမရှိဘူးဆိုပြီးတော့စစ်စစ်တွေ့ရှိခဲ့တယ်ဆိုပြီးတော့ဒီမှာတကယ်တော့ဟိုကျွန်တော်တို့ဒီဆက်ကိုဝယ်ပြီးတော့မမောင်းမဲနဲ့ကျွန်တော်ကုန်ကြစိတ်တွေတင်ပြထားတဲ့အခါမျိုးတွေ့ရတယ်ဆိုပြီးဒါပြောထားတာပဲ။ဟုတ်ကဲ့ပါဒါကဖျက်စစ်မင်းနဲ့ပတ်သက်လို့ပေါ့နော်ဒါစီးရင်စစ်ချုပ်အစီရင်ခံစာကသူ့ရဲ့တွေ့ရှိချက်တွေကိုထောက်ပြပြောဆိုခဲ့တာပဲဖြစ်ပါရဲ့ရှင့်။ဟုတ်ပါတယ်ဒီကိစ္စကတော့ဒါရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အတွက်တော့ဒီကိစ္စကြီးကဒါပြန်လည်ပြီးတည်တည်ချာတိတိကျကျပြန်လည်ဖြေရှင်းသင့်တဲ့ကိစ္စတွေဆိုတာလဲဒါစီးစစ်ချုပ်ဒါဒေါက်ခင်သလန့်ပြောကြားချက်တွေလည်းဆိုရင်တော့ဒါကြိုက်နေတာတွေ့ရပါဗျာ။ဟုတ်ကဲ့ပါဝေးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပြောပြပေးချင်ပါတယ်။ဒါတော့ Daily 11 သတင်းစာမှာဖော်ပြထားတဲ့သတင်းတစ်ခုပေါ့နော်။ Seminar 9မှာဖော်ပြထားတဲ့သတင်းတစ်ခုပါ။2020ရွေးကောက်ပွဲတွင်တက်တွင်းမဲယုံရှိမည်မဟုတ်ဘဲတက်ပင်ပမဲယုံ1000နီးပါးရှိမည်ဟုရထားပြီးတက်မဲယုံများကိုတက်ကိပောက်အနည်းငယ်သာတိစောက်မည်ဆိုပြီးတော့ဒါကသတင်းမှာဖော်ပြထားရပဲဖြစ်ပါရဲ့ရှင့်။ဟုတ်ပါတယ်ဗျာ။ဒါကကျွန်တော်တို့တက်တွင်းမဲယုံတက်ပင်ပမဲယုံဆိုတာကျွန်တော်တို့တော်တော်လေးလဲဟိုပြောရမယ်ဆိုရင်တော့နည်းနည်းတော့ဆက်ဟိုထိလိုက်ထိလျှောက်လည်းရှိရဲ့ကိစ္စပါပဲဒါပေမဲ့လို့ကကျွန်တော်ရွေးကောက်ပွဲကော်မရှင်အနေနဲ့ကတော့တက်အတွင်းမှာဒီတက်မဲယုံမထားတော့တဲ့အနေအထားကိုတွေ့ရပါတယ်ခင်ဗျဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်တော့ပြည်တော်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောကြားထားတဲ့ပြောကြားထားတဲ့အခုကိုပြောပြပေးခြင်းပါတယ်ဒါကပါလဲဆိုတော့တက်ပြင်ပမဲယုံကတက်ပြင်ပမှာပဲရှိမယ်အဝေးကြီးမှာမဟုတ်ဘူးတက်ရိတ်ခိတ်ပေါက်တွေမှာပဲလုံမှာပါဆိုပြီးတော့ဒါကသူကပြောကြားထားတာဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါဒါဟိုလူနေရက်ွက်ထဲကိုသွားပြီးတော့လဲထဲရမှာတော့မဟုတ်ဘူးပေါ့နော်ဒီတက်နီနာတက်ခိတ်ဒါမှမဟုတ်လဲဒါလွယ်လွယ်ကူကူလာရောက်ပြီးတော့ရွေးကောက်ပွဲလေးလာတဲ့သူတွေဒါဟိုမီဒီယာသမားကြီးကြီးရှုလို့ရမယ်အနေအထားဖြစ်အောင်တော့ဒါဆောက်ရပေးမဲ့ပုံစံမျိုးတော့ကျွန်တော်ညွှန်လင့်ပါတယ်ဗျဟုတ်ကဲ့ပါဟုတ်အခုကတော့ဒါကကတ်တွန်းကဏ္ဍဖြစ်ပါရဲ့ရှင့်။ဟုတ်ကဲ့ဘယ်လိုကတ်တွန်းမျိုးကိုရွေးချယ်တာလဲပြောပြ။ဒါကတော့ Daily Eleven သတင်းစာရဲ့ဆက်မနာ၄မှာပါတဲ့ကတ်တွန်းလေးပဲဖြစ်ပါတယ်။ဒီကတ်တွန်းလေးကိုတော့ဒီကတ်တွန်းကာလူကနေပြီးတော့ရေးသားထားတာပါ။2020လဲရောက်နေပါပြီ။ကျွန်တော်တို့ရွေးကောက်ပွဲနဲ့လဲဒါနည်းနည်းနီးကပ်လာပြီဖြစ်တဲ့အတွက်ဒီကတ်တွန်းလေးကတော့ဒါရွေးဒီနိုင်ငံရေးသမားတွေဒီလက်ရှိခေတ်ကာလအခြေအနေကိုဒါတည်ရောက်ထားတဲ့ကတ်တွန်းလေးလဲဖြစ်ပါတယ်။ဒီကတ်တွန်းလေးကိုရှုစားကြည့်ကြပါဦးခင်ဗျာ။ဟုတ်ကဲ့ရှုစားကြည့်ကြပါဦးရှင့်။ဟုတ်ကဲ့ပါဒီကတ်တွန်းလေးနဲ့ပဲကျွန်တော်တို့အခုတင်ဆက်ပေးနေတဲ့ DVB ရဲ့သတင်းစာပေါ်ကဖတ်ဆရာမအစီအစဉ်ကိုနှုတ်ဆက်လိုက်ပါတယ်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျေးဇူးတင်ပါတယ်ခင်ဗျာ